အားလုံးပဲမင်္ဂလာပါဖိုးမချန်ကနေကြိုဆိုပါရစေဆိုတော့ Champions League ဒီနေ့ညမှာထပ်ပြီးတော့ကစားမဲ့ပွဲစဉ်တွေကျွန်တော်ကြံသေးတယ်ပေါ့ဗျာအဲ့ဒီပွဲစဉ်တွေကိုကျွန်တော်တို့ကပွဲကြိုတိုးတဲ့ချက်ကျွန်တော်ပြောသွားပါမယ်ဆိုတော့ကျွန်တော်တို့ Newcastle နဲ့ PSG တို့တွေ့ပါမယ်ဆိုတော့ Newcastle ကအိမ်ဝင်းမှာ PSG ကိုလက်ခံကစားရမယ် Newcastle ရဲ့ဘက်ကပြီးခဲ့တဲ့နေ့တုန်းကသူတို့ဒီ AC Milan ကိုရဲ့ကိုသွားကစားတဲ့နေရာမှာဘူးမရှိတည်ကြခဲ့တယ်အဲ့ဒီပွဲစဉ်ကတမှတ်ရခဲ့တာတော်တော်ကိုအဖိုးတန်ခဲ့တယ်လို့ကျွန်တော်ပြောလို့ရတယ် PSG ကတော့ Dortmund ကိုအိမ်ခွင်းမှာ2ဂိုးပြည့်နဲ့နိုင်ခဲ့တာပေါ့ဗျာဆိုတော့ကျွန်တော်အနေနဲ့ဒီနေ့ပွဲစဉ်ကအင်မတန်စိတ်ဝင်စားဖို့ကောင်းပါတယ်နံပါတ်1အနေနဲ့ Manchester ဗါလဲဒီ Newcastle အသင်းအနေနဲ့နှစ်ပေါင်း20ဝန်းကျင်အတောအတွင်းမှာပထမဦးဆုံးဆိုသလို Saint James Park မှာ Champion League ပြန်ပြီးတော့ကန်ရမယ်သူတို့တွေအင်မတန်ကိုအဖိုးတန်တဲ့ပြန်ပွဲပါပြီးခဲ့တဲ့ရာသီကဒီနီယာကိုထိုက်တန်အောင်သူတို့တွေလှုပ်ဆောင်ထားနေတာဆိုတော့ဒလူပွဲမျိုးမှာအထူးသဖြင့်ကံမကောင်းတာကသူတို့တွေအုပ်စုချက်ထဲကြာရောက်နေတာကတော်တော်လေးကံမကောင်းတာဒါပေမဲ့လို့အိမ်ခွင်းမှာလက်ခံကစားရမယ့်ပွဲမှာညူကာဇယ်ဟာတမန်ကရှင်ကကစားလာမှာမဟုတ်တာတော့အသေးချာပဲနော်ဆိုတော့ဒီနေ့လက်ရှိအနေအထားကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ညူကာဇယ်ကဒဏ်ရာပြဿနာနဲ့ပတ်သက်ပြီးတော့ကျွန်တော်စိတ်ပူစရာတွေရှိတယ်ဗျအထူးသဖြင့်တော့ဗောနော်ညူကာဇယ်မှာဟာဗီဘန်းစ်ကရာသီကုန်နဲ့ sorry ရာသီဝက်ကျော်လောက်ထိကိုနားတော့မဲ့နေထိုင်မှုကျွန်တော်ကြားထားရတယ်ဂျိုဝဲလောကျွန်တော်ပါအောင်မှာမဟုတ်သေးဘူးအရေးပါဇုံးတွေကတယောက်ဖြစ်တဲ့ဆာဗင်ပေါ်တမန်ကဒူးတန်ရရနေတာကြောင့်ဒီနေ့ပွဲစဉ်ကိုလုံးဝလွဲချော်ပါမယ်ခလန်ဝဲဆန်ကပြန်ပြီးတော့ဗောနော်ကျွန်တော်ညီနေပါလာဖို့အခြေအနေတွေရှိတယ် sorry ခလန်ဝဲဆန်ကကျွန်တော်ပါဖို့အတွက်ဗောနော်အခြေအနေမရှိဘူး hamstring injury ရနေတယ်ဂျူလင်တန်ကပြီးခဲ့တဲ့ဗောနော်ဘန်လီနဲ့အပွဲမှာသူတို့ဒီ68မိနစ်မှာသူဟိုဟာလူဘယ်လိုပြောလဲဆိုတော့ထွက်လာတယ်တော့ဒီနေ့ပွဲစဉ်မှာတော့သူပြန်ပါမယ်လို့ကျွန်တော်ပြောထားတာကျွန်တော်ရှိတယ်ဆိုတော့အန်တိုနီဂေါ်ဒန်ကဒီနေ့ပွဲစဉ်မှာပြန်ပြီးတော့ပါနိုင်မလားကျွန်တော်ကြည့်ရမယ်။ဘာကြောင့်လဲဆိုတော့ပရီးမီးယားလိဂ်သူဝက်ဆန်နဲ့ပေါ့နော်။ဟောဖြစ်ခဲ့တဲ့ပွဲမှာဆိုလို့ရှင်သူပါဖို့တော့မလုပ်ဘူးဆိုတော့ဒါအပြင်ကျွန်တော်ကြဒါပါပဲနော်။ဒီယူကာဆဲဘက်ကဒဏ်ရာပြဿနာဆင်းရင်းကPSG ရဲ့ဘက်မှာတော့နူနူမန်ဒက်စ်ကလောတင်ပါဆိုလို့ရှိရင်ဆာဂျရီလုပ်နေတဲ့ဟမ်စထရင်းဒဏ်ရာအတွက်ပေါ့နော်။ဒါအပြင်မာကိုအဆန်စီယိုနော်ပြီးလို့ရှိရင်ကင်ဘန်ဘီပါဖို့မရှိဘူး။ဒါအပြင်ဆာဂျူရီကိုကလည်းလုံးဝပါအောင်မှာမဟုတ်သေးဘူးပေါ့နော်။ဆိုတော့ကကျွန်တော်တော့တင်ပါဆိုလို့ရှိရင်ကျွန်တော်နေတဲ့ PSG အနေနဲ့အချီနီကတော့တိတ်ပြီးတော့ဟောမလုပ်ပါဘူး။ Okay ။ဆိုတော့ဒါပွဲထွက်လူစင်းဖြစ်နိုင်ကြီးကိုကျွန်တော်ကြည့်ရင် Newcastle ကနစ်ပုတ်ပါလာမယ် Trippier ပေါ့နော်။ဒါ Dan Ban ရဲ့ကျွန်တော်နေတဲ့ Fabian Schär ကတော့ပါလာဖို့များတယ်။ကွင်းလယ်မှာတော့ Sandro Tonali, Bruno Guimaraes နဲ့ Longstaff ဖို့ဖြစ်ဖို့များတယ်လို့ကျွန်တော်ထင်တယ်။တိုက်စစ်မှာတော့ Isak ရဲ့ Goran ရဲ့ Emiron ရဲ့ဖြစ်ဖို့များပါတယ်။ပြေကြီးရဲ့ဘက်မှာတော့တနရူမာပါမယ်ဟာကီမီမာကင်ဟုတ်စ်အဲရှစ်ကရီညာပေါ့နော်အဲဟာနန်ဒက်စ်ပါဝင်များတယ်ကွင်းလင်မှာဆိုလို့ရှင်ကျွန်တော်တို့ကဥဂတိရှိမယ်ဗီတင်ညာရှိမယ်ပြီးလို့ရှင်ကျွန်တော်တို့ကအမ်ရီရှိမယ်ပေါ့နော်တိုက်စစ်ကတော့ကျွန်တော်တို့ကကီလီယန်ဘာပေကီလီယန်ဘာပေရဲ့ကျွန်တော်တို့နေပေါ့နော်ဥစမန်ဒမ်ဘီလီရဲ့ရန်ဒယ်ဂိုလိုမူအန်နီရဲ့ဒီ၃ယောက်တွဲပါဆိုတော့လူစင်းကတော့တော်တော်ကိုဟုတ်တာဗျဆိုတော့လက်ရှိပေါ့နော်ဒါနှစ်သင်းစလုံးရဲ့ကျွန်တော်တို့ကဖောင်ဒီခြေသွမ်းဖော်မနီကိုကျွန်တော်ကြည့်ရင်ညူကာဆယ်ကချန်ပီယံလိမှာတည်ကြထားတယ်။နောက်ဆုံးပြိုင်ပွဲဆုံး6ပွဲမှာညူကာဆယ်က4ပွဲနိုင်2ပွဲတည်ရ2ပွဲရှုံးထားတယ်။အဲ့ဒီတည်းကနောက်ဆုံး3ပွဲစလုံးကိုသူတို့နိုင်ထားတယ်။ PSG ကချန်ပီယံလိမှာနိုင်ထားတယ်။နောက်ဆုံး6ပွဲစလုံးမှာ PSG ကလည်း4ပွဲနိုင်2ပွဲတည်ရ2ပွဲရှုံး။ဒါပေမဲ့နောက်ဆုံးပွဲစဉ်တွေမှာသူတည်ကြထားတယ်။ဆိုတော့အချီနီကနှစ်သင်းစလုံးကတော့ပြည်တွင်းပြိုင်ပွဲတွေမှာတော့အားရစရာပုံစံမျိုးဖြစ်နေတယ်။ PSG ကဟိုတနေ့ကတည်ကြခဲ့တာကလွဲရင်ဆိုတော့ဒီပွဲကစိတ်ဝင်စားဖို့ကောင်းနေပြီ။အထူးသဖြင့်တော့ကျွန်တော်အနေနဲ့ပြီး PSG နီးပြဖြစ်တဲ့ပေါ့နော်။ဒီကျွန်တော်တို့ဒီဟွာအနေနဲ့ဗာလဲ Luis Scenery K အနေနဲ့ရှေ့မှာဆိုလို့ရှိရင်နီးပြပေါင်းများစွာ Champions League မှာ fail ဘူးတာဗျာ။အမြင့်ဆုံးသူတို့ရောက်ခဲ့တာက Thomas Tuchel လက်ထက်တုန်းက Champions League ပဲ။ final ပဲပေါ့နော်။ဆိုတော့လက်ရှိအဲ့ဒီနီးပြတွေအပြီးမှာလက်ရှိဒီ Luis Scenery K နေနဲ့အမှန်ကန်တည်တင်းကိုပြင်ဆင်ခွင့်ရတယ်တကယ်လည်းပဲသူလက်အောက်မှာအချီနီကောင်းတဲ့ PSG ကိုမြင်နေရတယ်အဝေးကွင်းမှာ Newcastle ကိုတွားကစားရမှာကမလွယ်ကူပါဘူးထင်တယ်လို့ကျွန်တော်တို့မလွယ်ကူပါဘူး Newcastle နေနဲ့ကျွန်တော်တို့ဒီနေ့ပွဲစဉ်မှာတည်ရတော်မှအချီနီကောင်းရင်ရနိုင်တယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ Newcastle ရဲ့အိမ်ဝင်းကမတူနော်ကျွန်တော်ထူးခြားပါတယ် PSG နေနဲ့ဒီနေ့ပွဲစဉ်မှာနိုင်အောင်ကစားနိုင်မှုကတော့ခဲရင်ပါလိမ့်မယ်ဒါပေမဲ့ Kylian Mbappé ရဲ့နော်ဒါ individual ဆွမ်းဆောင်ရည်Usman Dembele ရဲ့ individual ဆွမ်းဆောင်ရည်ကနေဒီဆင့်တကယ်ကစားနိုင်နေဆိုရင်တော့အချိန်ကြီးကောင်းနေတယ်ကျွန်တော်ကတော့ PSG ရဲ့ဘက်ကတော့အချိန်ကြီးကောင်းဖို့များတယ်လို့တော့ကျွန်တော်ယူဆတာပေါ့ဗျာသိတယ်မလားသို့တော်လည်းပဲ Newcastle ကတည်ရော့ရဖို့အတွက်တော့သူတို့အမြင့်ဆုံးတည်ရော့မှန်းလို့ရတယ်လို့ကျွန်တော်ထင်တယ်နိုင်လိမ့်မယ်လို့တော့ကျွန်တော်မထင်ဘူးတကယ်လည်းယူသားမြင်ရနှစ်ဖက်စလုံးကိုကျွန်တော်နိုင်လိမ့်မယ်လို့ထင်ကိုမထင်တာဒီကဒါပေမဲ့လို့ PSG ရဲ့ဘက်မှာ chance အများကြီးရှိပါတယ်မပြတ်သားတဲ့ရလနဲ့ပဲကတ်နိုင်သွားဖို့များတယ်ပေါ့1-0ပဲဖြစ်ဖြစ် 2-1 ပဲဖြစ်ဖြစ်ပေါ့နော်ဆိုတော့ PSG အနေနဲ့နောက်ထပ်3မဲ့ယူနိုင်အောင်မဲ့ပွဲလို့တော့ကျွန်တော်ယူဆပါတယ်နောက်တစ်ပွဲက Leipzig နဲ့ Manchester City ပါကျွန်တော်တို့ Manchester City ကပြီးခဲ့တဲ့ပေါ့နော် Premier League မှာ Wolverhampton ကိုသူတို့ရှုံးထားတယ်ဆိုတော့ဒီပွဲက bounce back ပြန်ပြီးတော့လှုပ်ပြရမှာဖြစ်တယ်လို့အဝေးကွင်းမှာသွားကစားရပြီမဲ့နိုင်မဲ့ပွဲလို့ကျွန်တော်ယူဆတယ်ဒါအပြင်ကျွန်တော် Rodri ကဒီနေ့ပွဲစဉ်မှာပါမယ်
So Daga Imitan Yiji Bara Rudibian Palabi Sure Loma different pit waro mava. I made Leipziga through ye in Wimaro Bono, a simple doka pinaz when she debobia, Dabi and Leipziga Bire Pumale, Toma Yarare Zero, Toma Toma Yarare, Nathan General, Twija Mabo. Rokadro, Leipzig Ninero, Tinibo, the Manchester City Guru, Doka Pibu, Juban Dwali Mirjano Tine, the Messidi Ninero, Nidwao Mava, Didega Machano, and Nine, Pio Misruci, Tibia Dada, Yalado, Machina Mirjano Tine, a Geru can go in Leipzig Abaga, the Iron Yanai Mare. Bigger than the Mare, Manchester City, Ingwe Mada, Kubia Pokana, Leipzig Adro, Ingwe Mara, Simbi Rujano, Usare. City Dwe, Matima Bene, Young Ganya Biro Bono, General, Nauja Guri Parine, eh? ကနိုင်သွားမယ်အနေထားမျိုးပါဒါပေမဲ့လို့စီတီရဲ့ဘက်ကတော့မှယူသွားနိုင်ဖို့တော့တေချာသလောက်ရှိတယ်လို့ကျွန်တော်ယူဆတယ်ဆိုတော့နောက်တစ်ဘက်ကပေါ်တူနဲ့ကျွန်တော်တို့ဒါဘာစီလိုနာပါဆိုတော့ကျွန်တော်အနေနဲ့လက်ရှိလို့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီပြောပြောတော့ဂျာဖီလစ်အနေနဲ့သူ့ရဲ့ဒါပေါ်တူဂီပြိုင်ဘက်နဲ့ပြန်ပြီးတော့တွေ့ရတာပေါ့ဗျာဒီသူတို့နှစ်သင်းသုံးလုံးကလည်းတုံးမှ
Edicia boys in Nabuema through the Bono, Shadarune, a power through nine nine bobia, not Tom Weather of nine Harry Bono, so boys into Romago through the nine Harbari, okay? So let's see what the Masrushi in general, let's see, Bale, the Barcelona net, we are many a Muma, Pasia to the Lueli Melodrom team, yeah, I don't know, so Shadarune go in a women to Agazar, Madama Poduga, wondering at nine Harbara, so Ligu Chinebu call my Ramelu.The Barcelona Suraga, Leshima, Simpi, Nirebono, Sivilago, once in a nine, Mayogago, to do the jarret, Geranga, Ari Puesima, Druri, Mayogaga, Niger, and Tigera. Erishima said that Figo would three to nine, so Antran Guru, Champion Lema, Nagubian and nine Hare. Tonor Dini Buesima, Basi Duebono, the Brubionus, Totogo, Kakele, Mirutinotine, the Dama, the Loki Lutinotine. Boduia, Ingwe, Mabodugi, Ingwe, Maga, Tronia, and Nayabuga, Beubia.ကျွန်တော်ကတော့လက်ရှိလိုတဲ့မှာဆိုရင်တက်မှတ်စီပဲခွဲယူသွားကြလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဒီပွဲမှာ Okay ဆိုတော့ဒါကလက်ရှိမှာပေါ်တိုနဲ့ဘာစီလိုနာနောက်တစ်ပွဲကကျွန်တော်တို့ရဲ့ဒီ Celtic နဲ့ Lazio တို့ရဲ့ပွဲပါ Celtic ကကျွန်တော်တို့ရဲ့ပြီးကလေးနေ့ကပွဲမှာသူတို့တွေရှုံးထားတယ် Lazio ဘက်ကတည်ရီကျထားပါတယ် Atletico နဲ့ပြီးရင်သူကထိုက်ဆုံးမှာသူတို့အုပ်စုတွေမှာရှိနေတာဆိုတော့ Celtic အနေနဲ့ Champion League နဲ့အရင်ကြီးစိတ်နဲ့အတင်းတော့မဟုတ်ဘူးဒါပေမဲ့လို့သူတို့အနေနဲ့ပေါ့နော်ဒီပြိုင်ပွဲမှာတော့အဆင်မပြေနိုင်ဘူးဗျScottie Premiership မှာဆိုလို့ရှိရင်ပဲသူတို့တွေဒီဟိုတနေ့ကပေါ့နော်သူတို့တွေ Livingston ကို 3-0 နဲ့နိုင်တယ်ပြီးလို့ရှိရင် Motherwell ကို 3-2-1 နဲ့နိုင်တယ်ပေါ့ဒါပေမဲ့လို့ Lazio ကိုအိမ်ဝင်းမှာလက်ခံကစားမယ့်နေရာမျိုးမှာအဆင်ပြေလိမ့်မယ်လို့ကျွန်တော်မထင်ဘူး Celtic က fan base အနေနဲ့တော်ရေးတောင်းနေတယ်မှာပါပါတယ်သို့တော်လည်း Lazio လိုအသင်းမျိုးကိုရှင်ကစားဖို့ကလွယ်ပါမလားပေါ့ကျွန်တော်တော့မထင်ဘူးဗျာနော်ဆိုတော့ Lazio အနေနဲ့အဝေးဝင်းမှာတော့အနိုင်ယူနိုင်လိမ့်မယ်လို့ကျွန်တော်ယူဆတယ်ဒီသဘင်တော့သူတို့အနေနဲ့ပေါ့နော်ဒီအဲ့ဒီဘယ်လိုပြောလို့ဆိုတော့ချန်ပီယံလီပွဲစဉ်ဖြစ်အက်တလက်တီကိုကိုအိမ်ဝင်းမှာဝန်ဝန်ကြခဲ့တဲ့ပွဲအပြီးမှာမွန်ဇာနဲ့ဝန်ဝန်အိမ်ဝင်းမှာထပ်ပြီးတော့တည်ကြတယ်တိုနီနိုကိုအိမ်ဝင်းမှာ2ဂိုးပြည့်နေနိုင်တယ်အေစီမီလန်ကိုအဝေးဝင်းမှာ2ဂိုးပြည့်နေရှုံးတယ်ဆိုတော့အချီနီကပြည်တွင်းမှာကောင်းမနေဘူးเนาะအချီနီကပြည်တွင်းမှာကောင်းမနေဘူးဒါကြောင့်လောတင်မှာဆိုလို့ချင်းအချီနီရိယကျွန်တော်လာစီယိုကိုပို့ပြီးတော့မျောလင့်ထားကြပြီမဲ့မတ်တင်မတ်ဖေးနဲ့တစ်ဖက်ကို2ဂိုးစီလောက်တည်ကြသွားနိုင်တဲ့ပွဲလို့လည်းကျွန်တော်ယူဆပါတယ်โอเคဆိုတော့ဒါကတော့လက်ရှိလိုတဲ့မှာဆိုလို့ချင်းလက်ကျန်ကျွန်တော်ပွဲစဉ်လေးတွေကိုကျွန်တော်တင်ဆက်ပေးခဲ့တာပါဗျာပြည်ရဲနေ့ကကျွန်တော်တင်ပေးခဲ့ပြီးသွားပြီဆိုတော့ဒီတော့ channel ပွဲစဉ်တွေကဆိုတော့ညီကတို့နေနေရောဒီပွဲစဉ်တွေမှာဘယ်လိုရလဒ်တွေထွက်ပေါ်လာမယ့်ထင်ကြပါလေ comment တွေမှာဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများတင်ပါတယ်